ညတာလျောင်းဖះကိုရောက်နေတာပါဖះမှာအရန်ကိုအေးချမ်းပါတယ်ဒီရောရဲ့အမြင့်နဲ့အလျားပေးရလဲရန်ကိုပဲအော်လောက်အောင်ဖြစ်တခါမှမရောက်ဘူးဒါပထမဆုံးချိန်နဲ့ဒါတော့ဥကောင်းတော့ပေါ့နော်ဥကောင်းတော့ဟိုးဘက်ခြေရောက်တော့ဘက်ကိုတွားပြီးတော့ပြပါမယ်ပေါ်ခွေးလေးတက်ညတာလျောင်းစီရုံမြကြီးကဒီလောက်ထိအကြီးမားကြီးဖြစ်မယ်လို့မထင်ထားဘူးကိုလည်းရောက်ခိုက်ကလေးနှုတ်ဒီမှာဆရာလေးတစ်ပါးရှိလို့ဆရာလေးရှိအလဲလာရင်လည်းရောက်နှမုတ်ဆိုရင်လည်းရောက်မှာမဟုတ်ပါဘူးအဲ့ကောင်လေးဖယ်ကြပါအောင်ဗီဒီယိုလေးရိုက်မလို့အေးရမတိပဲနဲ့သူတို့ကခင်နေတယ်အရင်မဲ့တော့